Mingala Bashin, Sengon Kitty Gani, Jelly Juzo Library, a good day Sabi Medringaro. Now renew a long song, think by Nayi, Sala Taika, Tame, look, Gay and Nupure, the Ringo, Tinsapi Bame. Gay and Mutasio, Gay and Nuha, Sikalsin, Sunin, Ni Mama Hope, Now renew a long song, think by Nayi, Sala Taika, Tame, look, Gay and Nupure, so when she do Buru, so don't dig up your jar like Bari. Let's see now renew a new winter machine, Sikalsi, that Alon Nivago, Gay and Nuye, Gay and Mutalum, Yi Tamro. KNLA နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF ပူးပေါင်းတပ်များကတင်ပိုက်ထားတာပါဒါပေမဲ့မြောက်ရီမျိုးအုပ်ချုပ်ရေးကို KNU ကမဆောင်ရွက်သေးပဲစစ်စင်ရေးများကိုပထမဦးစားပေးအဖြစ်ပြီးဆုံးအောင်လုပ်ဆောင်မယ်လို့ KNU ပြောရေးဆိုခွင့်ရှိသူကရှင်းပြပါတယ်မြောက်ရီမျိုးရဲ့လက်ရှိအခြေအနေနဲ့ပတ်သက်လို့နိုင်ငံရေးလက်ဟာနဲ့ဖြစ်နေတယ်လို့ဘရိုဆော့ဒေါ်နီကပြောပါတယ်စစ်ကောင်စီဟာမြောက်ရီမျိုး
ကျွန်တော်တို့ရဲ့ KNL KNDO PDF ပူပေါင်းတပ်ကိုယုံကြည်ဖို့ပြည်သူလူထုကိုတောင်းဆိုပါရစေ။ပြည်သူတွေရဲ့ပူပေါင်းကူညီမှုနဲ့အခုထိအားကောင်းနေစေပါစစ်တပ်အနေနဲ့ညောင်ရီကိုပြန်ရဖို့ဆိုတာအရင်ထက်လက်ရှိမှာပိုခက်ခဲပါတယ်ကျွန်တော်တို့ဆက်ဆံရေးတွေပြီးဆုံးအောင်ဆောင်နေပါတယ်အဲ့ဒါပြင်မျိုးစီမံခန့်ခွဲမှုအပိုင်းဆက်သွားမယ်လို့ KNU ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ ညပြင်းတရင်များအကြောင်းဒေါ်လာရေးပူပေါင်းတပ်ရဲ့ပိတ်ဆို့တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ရဲ့တန်းချက်ကားရဲ့နှစ်စီးသို့မဟုတ်သုံးစီးပျက်စီးခဲ့ပြီးစစ်ကောင်စီတပ်သားတရာခန့်အသေဆုံးခဲ့ပါတယ်။ဒါပြင် KNU ဟာကရင်အမျိုးသားစီယုံKNU ကရင်အမျိုးသားတို့တက်ရေးပါတီKNPP ချင်းမျိုးသားတက်ဦးCNF ကချင်းလွတ်လပ်ရေးဖွဲ့KIU နဲ့အမျိုးသားညီညွတ်ရေးဆိုရNUG စတဲ့အစုဖွဲ့၅ခုမိဖက်ဖြစ်ပူးပေါင်းလှုပ်ဆောင်နေတယ်လို့ဘရိုဆိုတော်နီကပြောပါတယ်။ အဲ့ဒီအဖွဲ့အစည်းများဟာစစ်တပ်အနေနဲ့နိုင်ငံရေးမှာမဆွဲဖက်ရေးနှစ်ထောင်ရှစ်အခြေခံဥပဒေဖြတ်သိမ်းရေးစစ်တပ်အနေနဲ့တရားစီရင်မှုခံယူရေးစတဲ့ဘုံကြီးမင်းချက်များလည်းထားရှိတယ်လို့ဆိုပါတယ်။ ရှမ်းပြည်နယ်နောင်ချိုမြို့နယ်တရက်ကုန်းရွာရှိပီဒီအက်သိမ်းပိုက်ထားတဲ့တပ်စခန်ပြန်လည်ရရှိရေးအတွက်စစ်ကောင်စီတပ်ကကြိုးစားနေကြောင်းသိရှိရပါတယ်။ တရက်ကုန်းကျေးရွာရှိစစ်တပ်စခန်ကိုအေဘီ15ရက်ညနေ4:30မိနစ်ကမှအမ်ဒီဝိုင်းပီဒီအက်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ပြီးအေဘီလ19ရက်ညနေအထိစစ်ကောင်စီတပ်ကလက်နက်ကြီးဖြင့်ပစ်ခတ်တာစခန်ပြန်ရရေးအတွက်ကြိုးစားနေကြောင်းအမ်ဒီဝိုင်းပီဒီအက်ပြောရေးဆိုခွင့်ရှိသူကိုအစမောင်ကပြောပါတယ်။ တရားဖို့စူးစမ်းနေတာတွေရှိပါတယ်လက်ရှိအချိန်ထိတော့ကျွန်တော်တို့ထိန်းချုပ်ထားစေပါလက်တလောတော့လက်နက်ကြီးနဲ့ပစ်တာမျိုးပဲရှိတယ်ဟု၎င်းကပြောပါတယ်စစ်ကောင်စီတပ်ဟာ၎င်းတို့အခြေစိုက်ရာအုံမခါရွာတဲခေါ်ရွာနဲ့ဘန်ဘွေးရွာတို့မှာတရက်ကုန်းရွာတို့လက်နက်ကြီးဖြင့်နေစဉ်ပစ်ခတ်နေသည့်အတွက်တရက်ကုန်းကျေးရွာနဲ့အနီးတစ်ဝိုက်ကျေးရွာများမှဒေသခံများတိမ်းရှောင်နေရကြောင်းသိရပါတယ် ရွာတွေကဒေသခံအကုန်လုံးထွက်ပြေးတိမ်းရှောင်နေကြပြီဆိုတော့အခုလောလောဆယ်ဆက်သွယ်လို့မရသေးဘူးအခုလက်ရှိအချိန်ထိလက်နက်ကြီးထိလို့တေဆုံးသွားတဲ့ပြည်သူ၅ဦးရှိတယ်ဟုနောင်ချိုဒေသခံတအူးကပြောပါတယ်။တရက်ကုန်းကျေးရွာစကန်သိန်းတိုက်ပွဲမှာလက်နက်ငယ်40ကျော်60မမနှစ်လက် drone ချမ်းမနှစ်ခုအပြင်ခဲယမ်းအမြောင်များတင်းစီရမိခဲ့ကြောင်းMDY PDF ကထုတ်ပြန်ထားပါတယ်။တရက်ကုန်းကျေးရွာစကန်သိန်းတိုက်ပွဲအပြီးမှာစစ်သား 22 ဦးရဲ့အလောင်းကိုတွေ့ရှိခဲ့ပြီး MDY PDF ဘက်ကလည်းထိခိုက်ကြဆုံးမှုရှိခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်တပ်နဲ့ရက်ရွာအုပ်ချုပ်ရေးအဖွဲ့များကတကြံအပီးစစ်မှုထမ်းအပတ်စဉ်နှစ်အတွက်တပ်သားတေရရန်အတင်းကျပ်ဖမ်းဆီးမှုနဲ့ငွေကြေးတောင်းခံမှုများအလွန်အမင်းများပြားနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ မြန်မာနိုင်ငံကျောင်းမှာစစ်တပ်နဲ့ရက်ရွာအုပ်ချုပ်ရေးအဖွဲ့များကတကြံကာလအပြီးမှာစစ်သားတင်များစုဆောင်ရရှိရန်အတင်းအကျပ်ဖမ်းဆီးမှုနဲ့ငွေကြေးတောင်းခံမှုများအလွန်အမင်းများပြားနေပြီးတဖက်ဤဆိုင်နဲ့ဘီယာဆိုင်နဲ့အထိစစ်တပ်ကဝင်ဖမ်းလူသစ်စုဆောင်နေကြောင်းစုံစမ်းသိရှိရပါတယ်။ ရွာဒီမှာအခုတရွာကို၄ဦးပေးဖို့စစ်တပ်ကလာပြောတယ်ဘလို့ပဲလုပ်လို့မဲပဲနိုင်နိုင်ဒီတိုင်းပဲရွေရွေတရွာကို၄ဦးပေးခိုင်းတယ်အခုရွာဒီမှာစစ်ထဲမလိုက်ချင်သေးရင်တအူးကို2သိန်းခွဲပေးရတယ်ဟုဒေသခံပြည်သူတအူးကပြောဆိုပါတယ်။ရန်ကုန်တိုင်းရွှေပြည်သားမြို့နယ်အမှတ် 28ရပ်ကွက်မှာလေစစ်မှုထမ်းရန်အတွက်လူသစ်များစုဆောင်နေပြီးရပ်ကွက်မှာပြည်သူများအနေဖြင့်လည်းတအိမ်တောင်လည်းငွေကျပ်1000နှုန်းဖြင့်စစ်မှုထမ်းပြီးလူငယ်များကိုထောက်ပံ့ရန်ငွေကျေးကောက်ယူနေကြောင်းသိရှိရပါတယ်။
ထို့ပြင်ရှန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ဗရဟ္မညာရှက်ွယ်နဝရလန်းသွင်းနှစ်လမ်းမှာအုပ်ချုပ်ရေးမှုကိုရဲစိုးတို့ကလူငယ်များမဖြစ်မနေစစ်မှုထမ်းရမည်ဟုဆိုကာနမေစင်းများထပ်မံအတင်းကျပ်ကောက်ခံနေကြောင်းဒေသခံပြည်သူများကပြောဆိုပါရယ်အလားတူဘကိုတိုင်းအုပ်ပုံမြို့နယ်မှာအေမီလာ၁၈ရက်နေ့ကစစ်တပ်ကလက်ဖက်ဆိုင်နဲ့ဘီအာဆိုင်များအတွင်သို့ဝင်ရောက်ပြီးအသက် 17နှစ်ပြည့်ဖောက်မှုများရှိကြောင်းစုစုပေါင်းလူငယ်90ဦးကဖမ်းဆီးခံထားရကြောင်းဖမ်းဆီးခံရသူများအနက်ငွေကြေးတက်နိုင်သူများပြန်လည်ရွေးယူနိုင်ပြီးငွေကြေးမတက်နိုင်သူများကိုစစ်သား ချို့တို့မကွေးတိုင်းမကွေးမြို့ပေါ်အောင်စီတနာရက်ွက်အုပ်ချုပ်ရေးမှုဝင်းပိုင်ကစစ်မှုထမ်းဆောင်မဲ့လူငယ်များအတွက်ရက်ွက်အတွင်ငွေကြေးကောက်ခံနေကြောင်းတနန်းလရင်3,300ကောက်ခံပြီးစစ်မှုထမ်းမီလူငယ်များကိုပေးအပ်မည်ဟုဆိုကငွေကြေးများစွာကောက်ယူနေကြောင်းသိရှိရပါသည်။ တို့တို့ဘကိုတိုင်းကဝမြို့နယ်မှာလေစစ်ကောင်စီကမဲပေါက်ထားတဲ့လူငယ်တချို့ကိုစစ်မှုထမ်းရန်လာရောက်ခေါ်ယူသွားပြီးဇမ်းမာရီမကောင်းသူများကိုပါခေါ်ဆောင်သွားကြောင်းသိရှိရပါသည်။အေရီတိုင်းအင်ကပူမြို့နယ်ကျွဲစင်းအုပ်စုမှာလေစစ်မှုမထမ်းမနေရဥပဒေဖြင့်လူငယ်များကိုလိုက်လံခေါ်ယူနေပြီးစစ်မှုထမ်းရန်လာရောက်မပူးပေါင်းပါကမြင်တွေ့တဲ့နေရာမှာဖမ်းဆီးမိဖြစ်ကြောင်းထွက်ပြေးသူများကိုလည်းကြံရစ်တ
ဒီနေ့ကတော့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 
ကောင်စီရဲ့တရဦးလီတက်စကန်အားရှော့တိုက်ဒုံများဖြင့်ပြစ်ခတ်တိုက်ခိုက်တဲ့တရင်ကိုတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့တရဦးလီတက်စကန်အားရှော့တိုက်ဒုံများဖြင့်ပြစ်ခတ်တိုက်ခိုက်ရာလေယာဉ်ကိုယ်တော်ထိမှန်ကြောင့်တိုက်ခိုက်ခဲ့တဲ့ တိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုအခြေအနေကိုတင်းထဌာနအနေနဲ့တိကျအတိမပြုနိုင်ပေ။ပြစ်ခတ်တိုက်ခိုက်မှုကထိရောက်ပါတဲ့ကျန်နာကတော့ထုတ်ပြန်ထားသလိုပါပဲဟုအဆိုပါတိုက်ခိုက်မှုနဲ့နှိစက်တဲ့ PDF တအူးကပြောပါရယ်။လေယာဉ်ကိုယ်တော်ကိုထိမှန်သည့်ဟုသိရပြီးကျန်ထိခိုက်မှုများကိုဆက်လက်စုံစမ်းနေဆဲဟုအသိပေးပါရယ်။တရဦးလီတက်စကန်အတွင်းရှိလေယာဉ်ကိုယ်တော်တလုံးဟာရုတ်တရက်ပောက်က